မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဒီဇင်ဘာလ28ရက်နေ့အတန်ရွှေ့အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာတိဒါရေထက်ကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချင်းညနေ8:45မိနစ်ကနေ8:00ခွဲထိလိုင်းတူ6မီတာ19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါ ဒီသတင်းတွေတည်းမှာတော့ရှမ်ပိနဲ့မြောက်ပိုင်းနမ်မတူမြို့နယ်တက်ကအစစ်ကောင်စီရဲ့တရင်ကိုတအန်တက်မြော် TNL ကတင်ပိုက်လိုက်ပါတယ်။ Thai Granny Nelza BB12 BB စနစ်အနည်းကအစစ်ကောင်စီရဲ့တက်စခန်းတစ်ခုဖြစ်တဲ့ခွေခမောက်စခန်းကို Granny တက်မြော် KA ကဝင်ရောက်တိုက်ခိုက်ရှင်းလင်းခဲ့ပါတယ်။သတင်းလွှာတွေတည်းမှာတော့ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNO PNL က သူတို့ထိန်းချုပ်နေမြေတဲ့ဘလိုမျိုးအခွန်ကောက်ခံနေပါသလဲ?ခရစ်နီးပြီမဲဆဲမျိုးနဲ့တဲကစစ်ပေးဆောင်စခန်းတွေမှာစာတင်ဆောင်နဲ့ကြောင်းတုံးပစ္စည်းတွေမလုံလောက်တာကြောင့်တင်ကြားရေးမှာဘလိုအခက်ခဲရရင်တွေ့နေကြတယ်လို့ဆိုတာနဲ့စစ်ကောင်စီရဲ့ခရစ်စမတ်ငြိမ်းချမ်းရေးမိန့်ခွန်းကိုကရင်အမျိုးသားအစည်းအဝေး KNU ကဘလိုမျိုးတုံ့ပြန်ခဲ့တယ်လို့ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြီးသွားပါပါ။ ချမ်းပြမြောက်ပိုင်းနံတူခြေဆိုက်စစ်ကောင်စီရဲ့ခြေမြန်တိုက်ရင်ခမရ3နှစ်4ကိုတောင်မျိုးတာလူမြောက်ရေးတက်မတော့ PSLF TNL ကနေရအတွက်အပြစ်သက်သက်ခိုက်ဒိမ့်ပိုင်နိုင်ခဲ့ပြီဖြစ်ပါရယ်ဒီကနေ့ဒီစင်ဘာ28ရက်နေ့မနဲ့အစော်ပိုင်း၄နိုင်လောက်ကစပြီးအပြစ်သက်သက်ခိုက်ဒိမ့်ပိုင်နိုင်ခဲ့တာဖြစ်ပါရယ်တိစခန်းကိုဒိမ့်ပိုင်လိုက်တာဟာနံတူမျိုးတမျိုးလုံးကိုဒိမ့်ပိုင်နိုင်တာဖြစ်ပါရယ်ခမရ3နှစ်4တက်စခန်းကိုပြီးခဲ့တဲ့ဒီစင်ဘာ26ရက်နေ့မှာ DNL ကအပြင်ထံစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးညရဲ့အကြံအဖေးတိုက်ခိုက်တိမ်ပိုင်နိုင်ခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်။တိုက်ပွဲရင်းစစ်တပ်ဘက်ကရဟတ်ရင်ချက်လေရင်နဲ့ဝိုင်းထွက်လေရင်တွေအဆက်မပြတ်အုံပြူပြီးမြို့ကိုလက်မလွတ်ရည်အပြင်ထံတိုက်ခိုက်ခဲ့ပေမဲ့ညရဲ့အကြံအဖေးတော့လက်လွတ်လက်ရတာဖြစ်ပါတယ်။အခုတော့ကဘာကျော်တပ်တုတွင်ရှိရာနမ်တို့မြို့တမြုပ်လုံးကို DNL တောင်းတရဲထိန်းချုပ်မှုအောက်ကိုရောက်ရှိသွားပြီးဖြစ်ပါတယ်။ နမ်ဒိုမြောင်နဲ့အတွင်းရှိစစ်ကောင်စီတပ်စခန်းတွေကို BSRAF TN တွေကဒီဇင်ဘာ20ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးရှင်းရကြမှာတပ်စခန်းအလုံးကိုအပြည့်တက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းဆိုပါရဲ။ Thai Granny Neza BB12 BB စက်နဲ့အနီးကအစ်ကောင်စီရဲ့တက်စကန်တစ်ခုဖြစ်တဲ့ခွေခမောက်တက်စကန်ကို Granny B တက်မတော် KA တက်ရင်တက်ကဒီဇင်ဘာလ25ရက်နေ့မှာဝင်ရောက်ရှင်းလင်းခဲ့တယ်လို့ Granny B တက်မတော် KA ရဲ့စစ်ရေးချုပ်ပုံမူကြီးဖုံးနိုင်ကကန္နရဝတီတိုင်းကိုပြောပါရယ်စစ်ကောင်စီကဆုတ်ခွာသွားပြီဖြစ်တဲ့အဲ့ဒီတက်စကန်ကိုဝင်ရောက်ရှင်းလင်းရမှာလက်နက်ခဲယံတချို့ကိုရရှိခဲ့တယ်လို့လည်းပြောပါရယ်2023ခုနှစ်အတွင်းခွေခမောက်တက်စကန်ကို စစ်ကောင်စီကလေကျောင်းနဲ့ရိတ်ခါပိုးပိုးတူးစားတာကိုခရနီပီတက်မလို့ကေအေကမကြခနပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါလေ။လက်ရှိမှာတော့မဆဲမျိုးနဲ့တန်လွဲ့အရှိဘက်ချန်တျှောက်ကစစ်ကောင်စီရဲ့တပ်စခန်းတွေကိုခရနီတော်လရင်အားစုတွေဘက်ကတင်ပိုက်ထားနိုင်ပြီးစစ်ကောင်စီတပ်သားတွေဆုတ်ခွာသွားပြီဖြစ်တယ်လို့ဆိုကြပါဗျ။ ဉာဏ်ချမ်းကြီးအတွက်အမည်ဖိတ်ခေါ်ကြဆိုလက်ရှိကြောင်စစ်ကောင်းဆောင်ရဲ့ပြောဆိုမှုအပေါ်လုံးဝအယုံကြည်မရှိတော့သလိုစစ်အနာရှင်စနစ်ပြုတ်ကြရေးအတွက်တာဆက်လက်ကြိုးပမ်းသွားမယ်လို့ခရီးမျိုးသားအစည်းအုံးကေညာကတုံ့ပြန်လိုက်ပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ24ရက်နေ့ကနေပြီးတော့ပြည်မနာမျိုး စိန sí, no, ну ်မင်ကကက်ထရီဖီးယားအเจ้าမှဂျင်ပါပြုလုပ်ခဲ့တဲ့ခရစ်စမတ်နေ့ယေဆုတော်ခြင်းမွန်းခန္ဓာမှာအာနာတိန်စစ်ကောင်းဆောင်ဗိုလ်ချုပ်မကြီးမင်းအောင်လိုင်ကညင်းချမ်းရဲစကားပြောဆိုခဲ့တာပါစစ်ကောင်းဆောင်ကစစ်ကောင်စီနေနဲ့ညင်းချမ်းရဲတက္ကအမင်းဖွင့်လစ်ထားတယ်လို့တပ်မတော်ကလည်းညင်းချမ်းရဲအတွက်အမြင်အသိရှိနေပြီးတော့သာဝရှင်ဖိခော်ကျိုးဆိုလက်ရှိအကြောင်းလည်းပြောကြားသွားခဲ့တာပါ KNU ပြောရေးဆိုခွင့်ရှိသူဗိုလ်စောတော်နှီးကတော့စစ်ကောင်းဆောင်ရဲ့ညင်းချမ်းရဲပြောဆိုချက်တွေဟာလက်တွေ့လို့ရတဲ့အမြင် ခင်ကွာနေပြီးလက်ရှိအချိန်မှာလည်းစစ်အာဏာရှင်စနစ်စစ်တပ်တွေရဲ့တပ်တမှတဲလှုပ်ဆောင်လာတဲ့ရဲဆက်ကြမ်းကြုတ်မှုတွေဟာလုံးဝအတော်မှတတ်သေးဘူးလို့လည်းဝေဖန်ပါတယ်အသေးစိတ်ကိုတော့သတင်းတော်တွေမှာတင်ဆက်ထားပါတယ် မွန်ပြည်နယ်ရေးမြို့နယ်တောင်ပိုင်းចောင်းချောင်းရွာအနီးမှာရှိတဲ့တော်လိုင်ရဲတပ်ဖွဲ့ဝင်တွေရဲ့လှောက်ရှားမှုတည်င်းကိုလိုက်လံစုံစမ်းနေတဲ့စစ်ကောင်စီတပ်သားတစ်ယောက်ကိုဖမ်းဆီးရမိခဲ့လို့ရေးသိင်္ဂက်အဖွဲကထုတ်ပြန်ပါတယ်။အရက်ဝတ်ဝတ်ထားပြီးဆိုင်ကဲဒဇီးနဲ့တည်င်းလိုက်လံစုံစမ်းနေတဲ့စစ်ကောင်စီတပ်သားနိုင်လင်းကိုရေးသိင်္ဂက်အဖွဲကတောင်ရွာလမ်းပိုင်းမှာပိတ်ဆို့စစ်ဆေးတဲ့အချိန်ဒီဇင်ဘာလ26ရက်နေ့ညနေ4နာရီလောက်မှာဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။လက်တလုံးစစ်ဆေးမှုတွင်အရက်28 အရွယ်တက်သားနိုင်လင်းဟာရေမျိုးနယ်ចောင်းရွာအခြေဆိုင်စစ်ကောင်စီအမှတ်967ချင်းမြန်တည်ရင်ကဖြစ်တယ်လို့လဲရေသိမ့်ငဲ့အဖွဲရဲ့ထုတ်ပြန်ချက်အရသိရပါဗါးစည်းထားတဲ့စစ်ကောင်စီတက်သားကိုစစ်ဆေးမေးမြန်းမှုတွေလောက်ဆောင်နေပြီးတပ်ဖွဲ့စည်းမြင်စည်းကမ်းအရအေးအေးယူသွားဖို့ရှိနေတယ်လို့ရေသိမ့်ငဲ့အဖွဲတာဝန်ရှိသူတယောက်ကအတယ်လွင့် time ကိုပြောပါတယ်တက်သားနိုင်လင်းဟာစစ်ကောင်စီတက်မှာတာဝန်ထမ်းဆောင်လာနှစ်နှစ်နီးပါးပဲရှိသေးတာဖြစ်ပြီးစစ်ကောင်စီတက်ကနေပြည်သူ့ကကွေ အဖွဲ့ PDF တွေရဲ့သတင်းတွေစုံစမ်းပေးဖို့ဆို့ပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ ထည့်ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးတော့มาပါပို့အမျိုးသားလွတ်မြောက်ရဲ့အဖွဲ့ချုပ် P N L O P N L ကသူတို့ထိန်းချုပ်နေမြေတဲ့ဒန်းတူညီမြရေးစနစ်နဲ့အခွန်ကောက်ခံနေတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်ဘယ်သူတွေကိုကောက်နေတာလဲဘလို့ပုံစံမျိုးနဲ့ကောက်နေကြသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်ရှင် PNLO ထိတ်ချုပ်နယ်မြေဖြစ်တဲ့စီဆိုင်မြုံနယ်ထဲကရွာတွေနဲ့မှောက်မဲ့မြုံနယ်ကဒူးကြီးဒီတရုံမှာကားရှိတဲ့အိမ်တွေကိုဒီဇင်ဘာလနောက်ဆုံးအပတ်ကစပြီးအခွန်ကောက်ခံနေတာဖြစ်တယ်လို့ဆိုပါရတယ်။ဒီကိစ္စနဲ့ပတ်သက်ပြီး PNLO ဘူမူဂျီခွန်အနာရကအခုလိုပြောပါရတယ်။အဲအဲ့ဒါတော့ရွာဆိုင်ရဲ့ပြဿနာပဲမပြောတတ်ဘူးဒါနဲ့ောက်ထားတော့အကုန်ောက်ထားတယ်ဥမာကားတွေပါလေရှင်ကျွန်တော်တို့ဥပထာကုန်တယ်က

အခုအခွန်တောက်ပေါ်တဲ့ဖြစ်ဖြစ်တယ်လေဘယ်လိုမျိုးပေါ့အခွန်နှုတ်ထားရိအနေနဲ့ကာဂျီတစည်းကိုချက်3တိုင်းနဲ့ ACCA Technology 3ပိုင်းစားတဲ့ရှင်တွေကတော့အမျိုးစားလိုက်ချက်3တိုင်းကနေတိုင်းခွဲအထိကောက်ခံနေတာလို့ဆိုပါရယ်အခုအခွန်ကောက်ခံမှုတဲ့ cycle တွေတော့မပါသေးဘူးလို့ဆိုပါရယ် တအပြင်းအခွန်ဝေတွေကိုတလုံးသေးတစ်ခါးရဲဆောင်ရမှာဖြစ်ပြီးငွေကြီးမပြည့်လေတဲ့လူတွေအတွအရေးကြခွဲဆောင်တာ ਨੇ ကိလုခွစ်ဆိုတာမျိုးတွေမရှိသေးဘူးလို့ဘုံမူကြီးခွန်အာနာကဆက်ပြောပါတယ်။ရှိပါတယ်ကျွန်တော်တို့ကလည်းဖောက်ပန်းပေးတာကုတွေပေးတာလို့မတော်အဲ့လိုမျိုးအများပါပဲ။အင်းအဲ့လိုရပါဥမာဆစ်ချောင်လို့ကျွန်တော်တို့ဖောက်ပန်းတယ်လို့ဒီချွဲရလဲကြေးဝနဲ့ပတ်မပြည့်မဆုံးလေလူတွေမကြာခဏသူတို့ကတော့တွားပြီးတော့ဖောက်ပန်းပေးတယ်လို့အဲ့လိုမျိုးရှိတာပဲလေ။အဲ့လိုမျိုး PNLU ထိုက်ချုံနေမြေတွင်မူရီဆေးဝါးနှင့်လောက်ကစားဝိုင်းများခွင့်ပြုထားခြင်းမရှိတာကြောင့်အခွန်အခအနေနဲ့ပြီးတူတွေကိုပဲအားကိုးနေရပြီးရင်းမော်တွေအနေနဲ့လည်းရပ်တီရေးအတွက်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကိုတလှုပ်ဆောင်နေကြရတယ်လို့ဆိုပါရတယ်။အရင်ကတည်းကအခွန်နှုန်းထားတွေကို6လတဲ့ချိန်းနှစ်ဆင်ောက်ခံခဲ့ကြပြီးမဲ့စစ်အာဏာသိမ်းပြီးနောက်ပိုင်းပြီးတူလူထုရဲ့စက်တဲလာမှုတွေကြောင့် PNLU ကနည်းကျော်ဆိုင်ငတ်ပြီးသားခေတာဖြစ်တယ်လို့တာဝန်ရှိသူကပြောပါတယ်။ ဂရီနီပြည်မဲဆဲမြို့နယ်ကစစ်ရှောင်စခန်းတွေမှာစာတင်ဆောင်တဲ့ကျောင်းတုံးပစ္စည်းမလုံလောက်တာကြောင့်စာတင်ကြတဲ့အတန်းကိုအကန့်အသတ်နဲ့ဖွင့်လှစ်နေရတယ်လို့ဆိုပါတယ်ဘလို့အခက်အခဲတွေဖြစ်နေတဲ့ဆိုတဲ့အသေးစိတ်ကိုတော့ကန္နရာဝတီတိုင်းသတင်းဌာနကမော်လေးမြာကစူးစစ်ထားပါတယ်ဂရီနီပြည်မဲဆဲမြို့နယ်တွင်းကစစ်ဘေးရှောင်စခန်းတွေမှာစာတင်ဆောင်တဲ့ကျောင်းတုံးပစ္စည်းတွေမလုံလောက်တာကြောင့်စာတင်တဲ့အတန်းတွေကိုအကန့်အသတ်နဲ့သာဖွင့်လှစ်သင်ကြားနေရပါတယ်လူဦးရေတထောင်ကျော်ရှိပြီး တဝက်လောက်ကအောင်းနေရွယ်ကလေးငယ်တွေဖြစ်နေတဲ့စပေးရှောက်စခန်းအမတ်ရှိမှဆိုရင်စာတင်ချဖို့အတွက်စာတင်ဆောင်ဆရာဆရာမဦးရင်နဲ့ကျောင်းသုံးပစ္စည်းတွေမလုံလောက်တာကြောင့်စာတင်တန်းကို Grade 7ထိတာဖွင့်လှစ်တင်ချပေးနိုင်တယ်လို့စပေးရှောက်စခန်းရဲ့ကျောင်းကော်မတီတာဝန်ခံကပြောပါရယ်ကျွန်တော်တို့ကျောင်းဖွင့်လာကတော့အစတော့တော့ကျွန်တော်တို့6တန်း9တန်း ठी ပေါ့နော်ဆိုတော့ Grade 9ထိကျွန်တော်တို့စင်စားရတယ်ဒါမှမဟုတ် ဒီစာရေးကိရိယာတွေပေါ့နော်စာရေးကိရိယာတွေရဲ့ပြီးရင်ဖတ်စာအုပ်တွေရဲ့အောင်းတောင်းလည်းဒီအော်ကိရိယာတွေအားလုံးကအမပြည့်စုံလို့ကျွန်တော်တို့ Grade 7ပဲပေါ့နော်အခွနတန်း ठी ပဲကျွန်တော်ဖွင့်နင်းနိုင်လေပေါ့အဲ့ဒီအမရှိစပေးရှောင်းစကမ်းမှာចောင်းသားဦရ950ဝင့်ချီရှိနေပြီစေတနာဝန်ထမ်းဆရာဆရာမ16ဦးကတင် जा ပေးနေတယ်လို့ဆိုပါတယ်စပေးရှောင်းစကမ်းတွင်မှာရှင်းတန်းတဲ့အထက်ចောင်းနေအွယ်ရ20ရှိပေမဲ့တင် जा ဖွင့်လိပေးနိုင်ဖို့ခက်ခဲတာကြောင့် သူတို့ဟာဆာမတင်ရပဲနေအိမ်မှာသာနေနေကြရပါတယ်။လက်ရှိမှာလည်းခုနှစ်တန်းအထေဖွိလိတင်ချပေးပေပေမဲ့ဖက်ဆာအုပ်ရီမရှိတာကြောင့်တင်ကန်းစာတည်ကြားမှုမှာနှောင့်နှေးမှုတွေဖြစ်တယ်လို့စကံအမတ်ရှိမှဆာတင်ချပေးနေတဲ့စည်တနဝင်းတန်းဆရာမတအူးကပြောပါရယ်။အမျိုးစာအုပ်မစွန်တော့ဘူးနော်။ကလေးတွေကျဆာအုပ်တွေမစုံတော့ကြည်ရများအစွန်။ဘယ်ဘောမှာပဲရေးလို့ရှိရတယ်သူတို့တွေကကိုရေးတဲ့ချက်ဆိုတအားကြတဲ့အခြေချတယ်။ အဲ <cin> <and true> ့ဒါနံနေဒါရမနောအရှင်းဒိုင်ယမက်တစ်ခန်းစာအနာဖြစ်နေလေလို့ဖြစ်လို့လေသမောစာအော်ဖက်စာအော်ဝတ်တောအရလူအဲ့ဒီလိုပဲအဒီကာဗနောဒါလိုအဲ့ဒီလိုပဲဖားစောင်းမြွနယ်နဲ့ဘောလခဲမြွနယ်အတွင်းကစပီးရှောင်လာရောက်ခုန်လုံးနေကြရဲမဲ့ဆဲမြွနယ်အတွင်းကကြေးရွာတရွာမှာဆိုရင်လေကျောင်းသူကျောင်းသားတွေတဲကဂရိတ်9ကိုဒန်ထိရှိနေပေမဲ့တင်ချပေးနိုင်တဲ့ဆရာဆရာမဦးရစာတင်ဆောင်တဲ့ ຈານຕົງປຽສີດ້ວຍແອຂ່ແຄ່ດ້ວຍຈ້າລັດຕະຫຼໍ່ມາເກຣດ4ເລດັ້ນອທີດາພွှລີຕင်ຈາປີ້ໄນໄດ້ເລົ້ອັນນີ້ຍွာມາສາຕင်ຈາປີ້ໄດ້ CDN ຈ້ອງເສຍມາຕືອູກະປ ્યો ວ່າໄດ້ມາລະກຣેດ4ອທີໄປເພີ່ມແມ່ເລົ້ຢີໄວເບັມເກຣດ8ອທີດໍກະລີດີຊີເກຣດ8ເກຣດ9ນີ້ລະຊີໄດ້ໄປແມ່ຈະມາໂຊຍເສຍມາອີແຂ່ແຄ່ຈ້ອງບໍ່ເນາະເລົ້ອສິນພີຍີເຊີນຢາມາບໍເກຣດນີ້ປີມາໂກທູໂກທ ကျ so so ောင်းပေါင်း၄၀၀ရှိနေပြီးစေတနာဝင်တဲ့အပအဝင်ကျောင်းဆရာဆရာမပေါင်း၃၅၀၀နဲ့ကျောင်းသားဥယေ၄တောင်းထီရှိနေတယ်လို့ Green PCB ဈာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စတင်မဟာလစီရင်မှာဖော်ပြထားပါတယ် နိုင်ဂျန်ရင်အတွက်အမြဲဖိတ်ခေါ်ကြုံဆုံရရှိကြအောင်စစ်ကောင်စီရဲ့ပြောဆိုမှုအပေါ်လုံးဝအယုံကြည်မရှိတော့တဲ့လို့ဆက်အနာရှင်စနစ်ပြုတ်ကျရေးအတွက်သာဆက်လက်ကြိုးပမ်းသွားမယ်လို့ကရင်မျိုးသားအစည်းအရုံး KNU ကတုံ့ပြန်လိုက်ပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမဲဟန်တလမုံကတင်ဆက်ထားပါတယ်ညီပြည်တော်ပြည်မနာမျိုးဆိတ်မိုက်ကယ်ကက်သလစ်ဘုရားကျောင်းမှာကျင်းပပြုလုပ်သွားခဲ့တဲ့ Christmas နေ့ဂျေဇုတော်ချီးမွမ်းခြင်းအခမ်းအနားမှာအနာတန်းစစ်ကောင်းဆောင်ဘုဂျုံမှုကြီးမင်းအောင်လှိုင်ကညီရင်းစကားပြောဆိုခဲ့တာပါ စစ်ကောင်ဆောင်ကစစ်ကောင်စီရဲ့အနေနဲ့ညီညွတ်ရေးတကားအမြင့်ဖွင့်လှစ်ထားတယ်လို့တက်မှတ်တော့ဘက်ကလည်းညီ chainId အတော့အမြင့်အသိရှိနေကထောက်မစင်ဖိတ်ခေါ်ကြိုးစိုးလျက်ရှိကြောင်းပြောကြားသွားခဲ့တာပါ KNU ပြောရေးဆိုခွင့်ရှိသူဘဒုစောတော်နီကစစ်ကောင်ဆောင်ရဲ့ညီ chainId ပြောဆိုချက်တွေဟာလက်တွေ့လောက်ရနေအမြင့်ကင်းကွာနေပြီးလက်ရှိမှာလည်းစစ်အာဏာရှင်စစ်တပ်ရဲ့တက်သမတ်တွေလှုံ့ဆော်လာတဲ့ရဆက်ချမ်းကြုံးမှုတွေဟာလုံးဝအတော်မတန်နိုင်ဘူးလို့ဝေဖန်ပါတယ်အချမ်းဖဲစစ်ကောင်စီနဲ့စစ်အာဏာရှင်တို့ရဲ့တက်သမတ်တွေလှုပ်လာတဲ့အလောက်ကတော့ yeset chan chote loe loe ni tin bae tet ti pya ga de ba sa ga ni nyanyae de oh mit ta de ya de blaw bae pyo pyo da let twet loe de a myan tan kheen kwarn ni de aku let shi ma so loe yin le bae di sit ta yeset chan chote mu de ya low ma tomato ti ba u 2030 da kong daw mae yeset chan chote mu de ya lu lu paw ma tu ti phyin di let na ji ne pyak kha dot dot le yin myan nan pong ja de da sit ta chit le chit le chit na ba de စကောစောင်းယနေ့ညဉ့်ငယ်ဖိတ်ခေါ်ပြောဆိုချက်တွေအပေါ် GNU အနေနဲ့ထွတ်ထွတ်ထွတ်ပြောဆိုကြမှာလို့ပဲအယုံကြည်လမ်းမရှိတော့သလိုစစ်အာဏာရှင်စနစ်လုံးဝပပြောက်သွားဖို့ Federal Democracy နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိဖို့အတွက်ဂျိုးပန်းလှုပ်ဆောင်နေတာဖြစ်တယ်လို့ဘီဒိုစော်တိုနီကတုတ်ပြန်ပါတယ်ကျွန်တော်တိုင်ပြီမှာစစ်အာဏာရှင်စနစ်လုံးဝဟို ပြောက်သွားရည်နဲ့လုံဝချုံရင်းသွားရည်နဲ့ကျွန်တော်တို့လူကျင်တဲ့ feder democracy ဒါလည်းဉင်းချာတာရပြီးဟိုလူတိုင်းအတွက်အာမခံချက်ပေးနိုင်တဲ့ဟိုလူခွင့်ရည်တွေကိုယ်ပိုင်ကြရန်ခွင့်ရည်အဲ့ဒါတွေကရရှိဖို့အတွက်သာလည်းကျွန်တော်တို့ကြိုးစားနေတာဖြစ်တဲ့ဒီ safe up suit နဲ့ safe nation shine စနစ်ကိုတော့ကျွန်တော်တို့အကြီးတိုင်းချုံညာလောက်သွားကိုအရေးကြီးပါတယ်အဲ့ဒါမှမလုပ်နိုင်ဘူးဆိုတော့ကျွန်တော်တို့မြန်မာနဲ့ဟာတခုမှဖြစ်မလာနိုင်ပါဘူးသူတို့ပြောဆိုတဲ့အားလည်းကျွန်တော်တို့ဟိုဗမာဟိုဒူရီချာကောင်းတွေပါလည်းထက်เสียမှာမဟုတ်ဘူးစေနာရှင်စနစ်ကြောင့်ဆုံးရည်အတွက်သာလည်းကျွန်တော်တို့ဆက်မလုပ်ဆောင်တော့လောက်ဆောင်ပါဝေးရှိတယ် တစ်ဖက်မှာတော့စစ်ကောင်ဆောင်ဟာညဉ့်ဉျေးစကားနဲ့ညဉ့်ဉျေးဖြစ်ခေါ်ပြောဆိုချက်တွေကိုထပ်တလဲလဲပြောဆိုနေပြီးမြန်မာတဘဝမှာတော့စစ်ကောင်စီတပ်ကအယက်သားပြည်သူလူထုအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေဆူဆူဝါးဝါကျွလွန်နေပါれ။အာနာသိမ့်ချိန်ကဆာလို့စစ်ကောင်စီတန်းတဲ့တိုက်ပွဲတွေပြင်းထန်နေတဲ့ဝါရင်တိုင်းသားနဲ့ကောင်အဖွဲ့အစည်းဖြစ်တဲ့ KNU အုပ်ချုပ်ရေးနေပြည်ထဲမှာတိုက်ပွဲပေါင်းအချိန်တစ်ထောင်ကျော်ဖြစ်ပွားထားတယ်လို့ KNU ဘိုဟိုကနဝမလာဆမ်မန်မှာထုတ်ပြန်ထားပါပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။